ဘာလို့တွေမှာចောင်းသားတွေပါတယ်ဆိုလို့ရှိရင်ဒီဗီဒီယိုကို save ထားလိုက်ပါဟုတ်ပါတယ်ဒီနေ့ဒီဗီဒီယိုလေးမှာចောင်းသားတွေအားလုံးအတွက်အရင်ကိုမှအသုံးဝင်တဲ့ application လေးတစ်ခုကြောင့်ကိုကျွန်တော် sharing လုပ်ပေးတော့မှာဖြစ်ပါတယ်ကျွန်တော်နာမည်ဇာပါဇာအတိုင်း for နေပြီးတော့တစ်ပိုင်းပြန်လဲကြိုဆိုလိုက်ပါတယ်mathematics လား physics လား chemistry လား bio လားဘယ်လိုပဲပို့စာလာလားဒီ application နဲ့တစ်ချက်လေး scan လုပ်လိုက်တာနဲ့လျှက်တစ်ပြက်အတွင်းမှာကျွန်တော်တို့လိုချင်တဲ့အဖြေကိုထုတ်ပေးမယ် application ပဲလေးဖြစ်ပါတယ်ဟုတ်ပါတယ်ဒီ application လေးနာမည်ဆိုလို့ရှိရင် Socratic by Google ဆိုတဲ့ application လေးပဲဖြစ်ပါတယ် application ကကျွန်တော်တို့ Android မှာလည်း available ဖြစ်သလို iOS မှာလည်း available ဖြစ်ပါတယ်ဒီ application လေးကိုတွားပြီးတော့ကျွန်တော်တို့ download လိုက်ပါ install တင်ပြီးလို့ရှိရင် application တွေကိုကျွန်တော်တို့ဝင်လိုက်ပါကျွန်တော်တို့အဖြေရှာခြင်းနဲ့ပို့စာကိုကျွန်တော်တို့ကင်မရာနဲ့ scan ဖတ်ချင်တော့လကောင်းဒါမှမဟုတ်ရင်ကျွန်တော်တို့ typing ရိုက်ပြီးတော့လကောင်းကျွန်တော်တို့ထည့်လိုက်ပါပြီးရင်လျှက်တစ်ပြက်အတွင်းမှာပဲဒီ application ကသူကျွန်တော်တို့လိုချင်တဲ့အဖြေကိုထုတ်ပေးမှာဖြစ်ပါတယ်နောက်ဒီထဲမှာထူးခြားတာတစ်ခုကသင်္ချာပိုင်းမှာလည်း algebra တို့နောက်တခြားအပိုင်းတွေအများကြီးကိုတွေ့ရမှာဖြစ်တယ်နောက် physics chemistry bio တို့မှာလည်းကျွန်တော်တို့အဲ့တိုင်းကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်နောက်ဒီ application ကဆိုလို့ရှိရင်ကျွန်တော်တို့လုပ်ငန်းပိုင်းမှာ accountant အနေနဲ့အလုပ်လုပ်နေတဲ့လူတွေအားလုံးအတွက်လည်းအရင်ကိုမှအသုံးဝင်ပါတယ်ဗီဒီယိုလေးချန်နေတဲ့ဆိုလို့ရှိရင် like လေးပေးကြပါနော်နေ့တိုင်းဒီလိုအသုံးဝင်တဲ့ဗီဒီယိုတွေနဲ့ information တွေအများကြီးကို sharing လုပ်ပေးနေတယ်ကျွန်တော် channel လေးကို subscribe လုပ်ဖို့တော့မမေ့ပါနဲ့เนาะအဆုံးထိကြည့်ပေးတဲ့အတွက်အများကြီးကျေးဇူးတင်ပါတယ် bye bye